မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့အခွင့်အရေးနဲ့တရားမျှတမှုအထွတ်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းခင်ဗျာကျွန်တော်မြို့ထိုက်တန်တိုင်းမှာဒီနေ့ကျွန်တော်တို့ရဲ့သူရဲကောင်းအာဇာနည်တွေကိုကျော်မင်းယူခေါ်ကိုချင်းပြီးကိုဖြိုးစရာတော်ခေါ်ကိုမောင်ကျော်ကိုလမျိုးအောင်ခေါ်ကိုမျိုးကိုအောင်သူရဇော်ခေါ်ကိုကတုံးရန်သူတွေရဲ့ရဲရဲစက်စက်တပ်ဖြတ်ခြင်းကိုခံလိုက်ရပါတယ်ဒီသူရဲကောင်းအာဇာနည်တွေဟာကျွန်တော်တို့မြမဘီကြီးစစ်အာဏာရှင်ရဲ့လက်အောက်ကလွတ်မြောက်ဖို့အသက်ကိုပေးဆက်ခဲ့တဲ့သူတွေပါအဘကူစတဲ့ခဲ့သူတွေပါဒါကြောင့်မလို့ကျွန်တော်ဒီနေ့အဓိကပေးချင်တဲ့သတင်းစကားကကျွန်တော်တို့ဒီသူရဲကောင်းအာဇာနည်တွေရဲ့အသက်ပေးဆက်လိုက်ရခြင်းဟာအချင်းချင်းမဖြစ်ရအောင်ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကငါတို့အားလုံးဝိုင်းလုံကြရမယ်လုတ်ကိုလုတ်ကြရမယ်ငါတို့မှာတာဝန်ရှိတယ်ဆိုတဲ့သတင်းစကားကိုကျွန်တော်ပေးခြင်းပါတယ်ဒါပြင်ကျွန်တော်တို့အားလုံးကရန်ငါစီးပြတ်ကြရမှာဖြစ်ပါတယ်ရန်သူကသူ့ဘက်ကပြတ်တယ်ကိုယ့်ဘက်ကပြည်သူတွေကလည်းရန်သူကိုပြတ်ဖို့လိုပါတယ်ဒီနေရာမှာကျွန်တော်ထပ်ပြီးတော့သတင်းစကားပေးခြင်းတာကကျွန်တော်တို့ကစစ်ဖြစ်နေတာပါရန်သူနဲ့ငါလူနှမျိုးပဲရှိပါတယ်ရန်သူနဲ့ပတ်သက်ရင်ရန်သူတွေအားလုံးကိုချိန်မုတ်ရှင်းလိုက်ရမှာကျွန်တော်ရဲ့တာဝန်ဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ပြတ်သားဖို့လိုတယ်။ကျွန်တော်တို့လောက်ဆရာရှိတာကိုဒီထက်တွောပြီးလောက်ကြရမယ်။ရန်သူကကျွန်တော်တို့ကိုထတ်ပြီးတော့တက်လှမ်းလိုက်ပြီ။ကျွန်တော်တို့ငုံခံလို့မရဘူး။တုံ့ပြန်ကြရမယ်။ကျွန်တော်တို့မှာဘာရှိလဲရှိတာနဲ့ကျွန်တော်တို့တိုက်ကြရမယ်။တော်လှန်ကြရမယ်။တုံ့ပြန်ကြရမယ်။ကျွန်တော်ဒီသတင်းစကားကိုဒီနေ့အဓိကပေးချင်ပါတယ်။ကျွန်တော် live ကိုမြင်ရလားမမြင်ရလားကျွန်တော်ပြန်ကြည့်ပြရစီရန်သူဆိုတဲ့နေရာမှာရန်သူကရန်သူအပိုက်ဝန်းကအကုန်ပါတယ်ကိုတော်လန်ရဲ့တစ်ဖက်မှာနေတဲ့သူတွေအကုန်လုံးကရန်သူပဲအဲရှင်းရှင်းလေးပဲမင်းအောင်လိုင်ကစစ်ခွေးယူအဲ့ဒီစစ်ခွေးယူရဲ့အောက်ကသူခိုင်းသမျှကိုလိုက်လုတဲ့လူမရှိရင်ဒီကောင်ဘာလုပ်လို့ရမှာလဲဒီကောင်ကျွန်တော်တို့ပြည်သူတွေကိုတတ်နေတာကဒီအာဇာနည်တွေကိုတန့်တီတာကအဲ့ဒီသူ့အောက်ကနေလိုက်လုံနေတဲ့ကောင်တွေရှိလို့အဲ့ဒီစစ်ခွေးရဲခွေးတွေရှိနေလို့အဲ့တော့ဒီစစ်ခွေးရဲခွေးတွေနော်ထောင်ဝါရာခွေးတွေထောင်ငန်းရေးခွေးတွေအကုန်လုံးပြီးမင်းအွန်လိုင်းနဲ့ဒန်းတူတာဝန်ရှိတယ်ဒီကောင်တွေအရောက်ချင်းစီတိုင်းကိုလည်းကျွန်တော်တို့ကချိန်မုံးပါမှာအပြစ်ပေးတဲ့အခါကျရင်လည်းမင်းအွန်လိုင်းတယောက်တည်းမဟုတ်ဘူးအဲ့ဒီအောက်ကစစ်ခွေးတွေရဲခွေးတွေထောင်ဝါရာတွေထောက်လန်းရေးတွေအကုန်လုံးကိုကျွန်တော်တို့ကအပြစ်ပေးရမှာဖြစ်တယ်အဲ့တော့ဒီကောင်တွေကိုကျွန်တော်တို့တွေအားလုံးကပြည်သူတရားစီရင်ရေးကိုလက်ကိုလုပ်ရမှာဖြစ်တယ်ပြည်သူတရားစီရင်ရေးကိုဖော်ဆောင်တဲ့နေရာမှာမြည်သူကမဆိုစီရင်ပိုင်ခွင့်ရှိတယ်အဲ့တော့ပြည်သူအယောက်ချင်းစီတိုင်းကကျွန်တော်တို့စီရင်ပိုင်ခွင့်ရှိတယ်ကြုံရင်ကြုံတယ်လို့စီရင်ပါအဲ့တော့ပြူတွေရောရဝတ္တတွေရောလမ်းမှုတွေရောအုတ်ကြီးတွေရောတောက်တာဝင်မရှိဘူးလားတူတူပဲအဲ့ဒီကျွန်တော်ကတော့လမ်းမှုအဆင့်ပါကျွန်တော်ကတော့ယာယီမှုအဆင့်ပါကျွန်တော်ကတော့ရဝတ္တပါအဲ့ဒီလလလလလာမပြောနိုင်မရဘူးမင်းတို့လည်းတူတူပဲနောက်ရှိသေးတဲ့ဟိုကောင်းလေးအယံပြီးသက်ဆိုတဲ့ကောင်းလေးအေးမင်းတို့လည်းလက်ကైတို့တွေပဲနောက်ရှိသေးတဲ့ပြူတွေ
မဘာသာတွေမင်းတို့ကောင်တွေလည်းအတူတူပဲမင်းတို့ကောင်တွေမင်းတို့ကောင်တွေမင်းတို့ကောင်တွေကအောက်ကနေပြီးတော့ကြားကန်ပေးထားလို့မင်းအောင်လိုင်းကအခုလောက်မိုက်ကန်လို့ရနေတာမင်းတို့မှာပိုတာဝန်ရှိတယ်အဲ့တော့ကျွန်တော်တို့ကဒီခံစားချက်တွေဒီခံစားချက်တွေဒီနာကြီးမှုတွေကိုကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကလောင်စာအဖြစ်ပြောင်းလဲကြည့်ရမယ်ကျွန်တော်တို့တော်လည်ရေးကြီးအောင်မြင်ဖို့လို့အတွက်မောင်းနှင်အားဖြင့်ပြောင်းလဲကြည့်ရမယ်ကျွန်တော်တို့သူရဲကောင်းအာဇာနီတွေကိုဂျင်မီတို့ကိုဇီယာတော်တို့ကိုလမျိုးအောင်တို့ကိုအောင်သူရဇော်တို့ကိုချစ်ရင်သူတို့ရဲ့ဖြစ်စေခြင်းနဲ့စန္ဒဒါကိုဖြစ်အောင်အကောင့်ထဲပေါ်ခြင်းဟာသူတို့ကိုချစ်ခြင်းသူတို့ကိုလေးစားခြင်းပဲကျွန်တော်တို့မြန်မာပြည်သူတွေသည်ကောက်ရောမီမဟုတ်ဘူးဆိုတာကိုပြကြရမယ်ကျွန်တော်တို့သည်ဖွဲမီကျွန်တော်တို့သည်ရှာမီလုံးဝကိုလုံးဝကိုတယောက်ကိုထီးရင်တယောက်မခံဘူးဆိုတဲ့စိတ်ဓာတ်ကိုပြကြရလိမ့်မယ်ကျွန်တော်တို့မိဘပြည်သူတွေကျွန်တော်တို့မှာဘာရှိလဲကျွန်တော်တို့ဘာလုပ်နိုင်တလဲကိုယ်တိုင်ဆုံးဖြတ်ပါကျွန်တော်တို့ဘာလုပ်သင့်တလဲကိုယ်တိုင်ဆုံးဖြတ်ပါကျွန်တော်တို့ဘာလုပ်လို့ရတလဲကိုယ်တိုင်ဆုံးဖြတ်ပါသေးကြတာတစ်ခုကတော့အလွယ်ကူဆုံးနီးလန်းတစ်ခုကတော့အနည်းဆုံးရန်သူကိုရှာပြီးချေမုန်းကြပါရန်သူကကိုနားရင်ရှိတယ်ရန်သူဒီမေအောင်လိုက်တယောက်တည်းမဟုတ်ဘူးအဲ့တရင်စကားကိုကျွန်တော်ထပ်ပေးခြင်းတယ်ရန်သူဒီမေအောင်လိုက်တကောင်တည်းမဟုတ်ဘူးစိုးဝင်တယောက်တည်းမဟုတ်ဘူးရန်သူနဲ့ပေါင်းပြီးတော့လှုပ်ရှားနေတဲ့ကောင်တွေလည်းတူတူပဲရန်သူကအယောရင်လေးပြစ်ကျွေးထားတဲ့အချိန်မှာအမိနဲ့ပြီးတော့ကုန်းကိုက်နေတဲ့စမန်ခုံးနေတဲ့ကောင်တွေလည်းတူတူပဲအဲ့တော့ရန်သူကကိုယ်နားမှာရှိနေတယ်ရန်သူဒီကိုယ်နားမှာရှိတယ်ရန်သူဒီကိုယ်နားမှာရှိတယ်ရာအောင်မှုတွေအုတ်ကြီးတွေစစ်ခွဲတွေရဲခွဲတွေတူတူပဲတော့မင်းအွန်လိုင်းတော့ကိုကျွန်တော်တို့ကဆွေ90မျိုး90လုံးဝလက်ခံလို့မရဘူးမတရားသူကြီးတွေမတရားဆွဲချတွေတူတူပဲဆက်အာနာရှင်ရန်နီယာကိုအပတ်သွင်းပေးနေတဲ့ကောင်းနေအကုန်လုံးပဲအဲ့တော့ကိုယ်ရက်ွက်ထဲမှာကိုယ်လမ်းထဲမှာဘယ်ကောင်ကဘယ်ကောင်ဆိုတာကျွန်တော်တို့အကုန်လုံးသိတယ်ရန်သူကအခွက်ချပြီးအကုန်လုံးလုပ်သွားတာမိတွေဖြတ်တယ်နော်လမ်းမတော်ဗဟန်းတကုံပုံမှန်144ထုတ်တယ်ကြိုပြီးတော့ကာပြီးတော့ကန်ပြီးတော့စီစဉ်သွားတယ်ရန်သူကပေါ်မှာ144ထုတ်ထားတယ်လीလမ်းမတော်တို့ဗဟန်းတို့တကုံတို့ရန်သူကရန်ငါစီးပြတ်တယ်နော်ကျွန်တော်တို့ပြည်သူတွေကသွေးအေးသွားလို့မရဘူးကျွန်တော်တို့ပြည်သူတွေကငောက်မခံမဲတုံ့ပြန်မှရမှာကျွန်တော်တို့ပြည်သူတွေလိုင်းနေပုံမှာပေါ့ဗျာနှက်နှက်ပြက်ပြက်ကြည့်ဘူးလားမသိကျွန်တော်တို့ Discovery Channel တို့National Geographic တို့အဲ့ဒီမှာအာဖရိကမှာရှိတဲ့ကျွဲအုပ်ကြီးเนาะကျွဲအုပ်ကြီးအဲ့ဒါကိုချင်းသက်လေး450ကောင်ကဝိုင်းဆွဲတာကိုမြင်ဘူးလားဗျမြင်ဘူးလားဗျကြည့်ဘူးလားဗျအဲ့ဒီမှာလေဒါကျွန်တော်တို့လူအသိဉာဏ်နဲ့ဆိုရင်เนาะဘေးနားကြည့်တဲ့အခါကျမြင်နေရတယ်အော်ဒီကျွဲတွေသူတို့ကြည့်လိုက်တော့အကောင်ကရာထောင်ချီလို့ဟိုကချင်းသက်က450ကောင်ပဲအကောင်20အများဆုံးပဲနော်အဲ့လိုကျွဲတကောင်ဝင်ဆွဲလို့ရှင်ကျန်တဲ့ကျွဲတွေကဝိုင်းဝေးဝိုင်းပြီးတော့ခြေထောက်နဲ့နင်းပြီးတော့လောက်လို့ရှင်ရပါရဲ့ချိန်ဖန်များစွာအဲ့ကျွဲတွေကထွက်ပြေးလိမ့်ရှိတယ်အဲ့လိုမျိုးထွက်မပြေးဘဲနဲ့
ပြန်ချတဲ့အခါမျိုးလည်းရှိတတ်တယ်အဲ့လိုမျိုးဆိုရင်အဲ့ဒီချင်းသက်သေတာပဲအဲ့တော့အဲ့ဒါကိုမြင်တိုင်းမြင်တိုင်းမြင်တိုင်းကျွန်တော်ကသွားသတိရတယ်ကျွန်တော်တို့ပြည်သူတွေကျွန်တော်တို့ပြည်သူတွေဘာဖြစ်တဲ့တလေဘာလုပ်တဲ့တလေသွားသတိရတယ်ဟိုတလောကမိတ်ဆွေအသည့်၄၅၆ယောက်နဲ့စကားပြောပြတယ်စကားပြောပြတော့သူတို့ကဘာတွေပြောနေကြတလဲဆိုတော့သူတို့ရက်သူတို့ဒေသမှာတယ်လီဖုန်းထဲမှာဓာတ်ပုံလေးပါရင်တော့မှအဖမ်းခံရတယ်နော်တနပ်ပုံလေးပါလို့ရှိရင်တော့မှနော်အစ်စ်ခံရတယ်မကောင်းပါဘူးဆိုပြီးတော့ပြောနေကြတယ်အဲ့ဒါနဲ့ကျွန်တော်လဲကျွန်တော်နဲ့ဘေးနားမှာရှိနေတော့ကျွန်တော်ကဝင်ပြောမိတယ်အဲ့ဒါဆိုကျွန်တော်တို့ဘာလုပ်တဲ့တလဲကျွန်တော်ဝင်ပြောမိတယ်ကျွန်တော်မနေနိုင်ဘူးကျွန်တော်ဝင်ပြောမိတယ်ကျွန်တော်တို့ကဒါလေးကဒီလိုပဲလောက်ပါတယ်လို့ဆိုပြီးတော့သတင်းစကားပြောရုံနဲ့ပြီးသွားတဲ့လူမျိုးလားကျွန်တော်အဲ့ဒါဝင်မေးမိတယ်အဲ့တော့ဒီလိုမျိုးလောက်တဲ့ကောင်ကလူနည်းစုရက်ွက်အစ်စ်မှလောက်နေတာအဲ့တော့ကျွန်တော်တို့ကရက်ွက်ထဲမှလူများစုကျွန်တော်တို့ဘာပြန်လောက်တဲ့တလဲကျွန်တော်မေးမိတယ်ကျွန်တော်ပြန်မေးမိတယ်တော်တော်တခါလေကြရင်တချို့လူတွေကနေနိုင်လုံးနဲ့အဲ့ဒီနေနိုင်လုံးနဲ့လူတွေထဲမှာဘာသာရေးကိုအကြောင်းပြပြီးတော့ရှောင်ဖယ်သွားတဲ့လူတွေလည်းအများကြီးရှိတယ်အဲ့တော့ကျွန်တော်ဒီနေ့သတင်းစကားပေးချင်တာကခမည်းတော်ခမည်းတော်ဘာသာရေးကိုဘယ်ဘာသာပဲလုံနေလုံနေစစ်အာဏာရှင်စစ်ခွေးတွေကလူမရွေးဘူးနေရာမရွေးဘူးအကြောင်းမရွေးဘူးအဲ့ဒါကိုကျွန်တော်ပြောချင်တယ်အဲ့တော့ဘာသာရေးခေါင်းဆောင်နေအဲ့ကျွန်တော်ပြောတဲ့ဘာသာရေးခေါင်းဆောင်ဆိုတာဗုဒ္ဓဘာသာခရစ်ယာန်ဟိန္ဒူအစ္စလာမ်အကုန်လုံးပါတယ်ကိုကသူများတွေလို့ဓမ္မဘက်ကနေပြီးတော့ရဲရင်နဲ့လက်သက်ကင်ပြီးတိုက်ပွဲမဝင်နိုင်ရင်တော့မတော်လိုင်းမှာလုံနေတဲ့သူတွေကိုဝင်မနောက်ရှက်ပါနဲ့ကျွန်တော်အဲ့ဒီစကားတော့ပြီးကျင်တယ်နော်အဲ့တော့အဲ့ဒါဘာသာရေးခေါင်းဆောင်အားလုံးနဲ့ဆိုင်တယ်ကျွန်တော်ဘာသာတရားဖြစ်တဲ့အတွက်အရန်ကိုထိလွယ်ရှလွယ်လို့ကျွန်တော်မပြောလို့ဘာသာရေးနဲ့ပတ်သက်ပြီးတော့ပုံတော့ကျွန်တော်တွေ့နေတိုင်းအများကြီးပဲတချို့ကဒီမှာတော်လည်းဖြစ်ပြီးတော့ဒီဘက်ကဘာသာပေါင်းစုံအတွက်လူမျိုးပေါင်းစုံအတွက်တိုက်ပွဲဝင်နေတဲ့အချိန်မှာတရုတ်တချို့ကအဲ့ဒါကိုအခွင့်အရေးယူပြီးတော့ဘာသာရေးကိုချဲ့ထွင်ဖို့ကြိုးစားနေရတယ်လေကျွန်တော်တွေ့တယ်။ဒါမျိုးတွေကတော့မလုပ်သင့်ဘူး။တသားတည်းရှိရမှာမြန်မာပြည်မှာအကုန်လုံးကတသားတည်းရန်သူကိုကျွန်တော်တို့ကတော်လှန်နေရမှာ။ဒါကိုလည်းကျွန်တော်အနေနဲ့တင်ပြချင်တယ်။အဲ့တော့ရန်သူကိုရန်သူလို့ကျွန်တော်တို့ကတောက်ပြန်ရမယ်။စခွေးရီစီဒီယံဝင်မလားဝင်မင်းတို့ကိုအသက်ရှင်ခွင့်ပေးမင်းဝင်လာခဲ့မင်းတို့ပြစ်မှုမကျွလွန်ထားရင်ဒါပေမဲ့အဲ့စခွေးတွေကိုတနပ်ပါလို့ဆိုပြီးတော့စုချင်းငွေပေးတဲ့ကိစ္စတွေကပြန်စင်းစားတဲ့ကျွန်တော်တို့မှာပတ်စံကပေါ်မနေဘူးနော်စီဒီယံဝင်လာခြင်းတူတူဒီဘက်အရက်ဘက်ဝင်နှန်းကကြတော့အဲ့လောက်အလုံးခန့်နဲ့တယောက်မှမရဘူးဒီကောင်တွေကဘာကောင်မလို့အဲ့အလုံးခက်နဲ့ကျွန်တော်တို့ပေးရမှာလေတတော်ကိုခွင့်လုပ်ပြီးရှင်သန်ခွင့်ပေးရင်တော့မှတတော်ကယေရှုတင်နေရမှာဒီသတင်းစကားလည်းကျွန်တော်ဒီနေ့ပေးချင်တယ်အဲ့တော့ကျွန်တော်တို့ကရန်ငါစီးပြတ်တယ်ဆိုတာကပါဇက်လေးနဲ့မဟုတ်ဘူးလက်တွေ့ကျွန်တော်တို့တွေပါကြဖို့လိုတယ်အဲ့တော့ဒီနေရာမှာကျွန်တော်သတင်းစကားပေးချင်တာကခေအဆက်ဆက်တော်လန်ရေးတိုင်းမှာမီးဆိုတာကသုံးတက်ရင်ဆေးပဲဗျအရာရာမှာလူညင်ဤကိုကျွဲလို့ဖတ်လို့ရတယ်မီးဆိုတာသုံးတက်လို့ရှင်ဆေးဗျခေအဆက်ဆက်တော်လန်ရေးတိုင်းမှာအဲ့ဒီမီးကိုအကျိုးရှိစွာအသုံးချခဲ့တယ်
ဲ့တော့အဲ့ဒါကိုကျွန်တော်တို့ပြည်သူတွေလက်တွေ့မြန်မြန်အသုံးချနိုင်မှုလိုပါတယ်အဲ့တော့ရန်သူကိုခြင်မုန်းတာရန်သူကိုသုတ်တင်တာကျွန်တော်တို့ကခမရတော့မလုပ်သေးဘူးလားမင်းတော့မလုပ်သေးဘူးလားသွားပြီးတော့လက်ညှိုးထိုးလို့မရဘူးငါမလုပ်သေးဘူးလားဆိုပြီးကိုယ့်ဘက်ကိုမင်းရမှာကျွန်တော်ထပ်ပြောမယ်နော်မင်းတော့မလုပ်သေးဘူးလားဟိုကောင်မလုပ်သေးဘူးလားဟိုအဖွဲမလုပ်သေးဘူးလားအဲ့လိုပြောလို့မရဘူးငါမလုပ်သေးဘူးလားငါမလုပ်နိုင်သေးဘူးလားငါဘာလုပ်နေတယ်လဲအဲ့ဒါမရမှာကျွန်တော်တို့ကကိုဂျင်မီတို့ကိုဇေယျတော်တို့ချစ်ပါတယ်ဆိုလို့ရှိရင်တရက်တာလေးနဲ့ RNP ဆိုပြီးတော့ profile အနေအောင်လေးချက်ယုံနေမရဘူးကျွန်တော်တို့မြန်မာတွေကရှာမီကကဲ့သို့အရှံတင်းကြီးကြီးနဲ့တောက်လောင်နေတဲ့လူမျိုးဖြစ်နေရမှာဖွဲမီကဲ့သို့တက်မြင့်မြင့်တောက်လောင်နေတဲ့လူမျိုးဖြစ်ရမှာရန်သူကကိုယ့်ကိုကြောက်ရွံ့နေရမှာငါတို့ကိုဘယ်နေရာမှာဘာလုပ်သွားမလဲဟဲ့ဒီနေရာမှာကျွန်တော် BNP သူတွေရဲ့စိတ်ဓာတ်အတူယူစရာကောင်းတဲ့ဟာကိုကျွန်တော်တင်ပြမယ်အမေရိကန်စစ်သားတွေပြင်သစ်စစ်သားတွေเนาะတောင်ဗီယန်နာမှာရှိတဲ့เนาะအမေရိကန်အလူရောကြီးသူတို့ဒီနေ့စဉ်နဲ့အမြကြီးလန့်စားစားเนาะအများအားအဲ့လိုမျိုးဖြစ်ခဲ့ကြရတယ်ကြုံကြုံသလိုဘသူကဘယ်ကဲ့သို့လုတ်သွားသည်မသိတရားခံမပေါ်ဘူးအလူရောကြီးတွေပါအရှင်းခံရတာဒီအခါမပေါ်ဘူးအဲ့တော့ကျွန်တော်တို့ကကျွန်တော်ရဲ့ပြည်သူတွေကျွန်တော်တို့လုံနေကြတဲ့ဟာကိုဆက်ပြီးတော့ဒီထက်တိုးပြီးတော့လုံကြရမယ်အဲ့ဒီညမှာပြည်သူပါပါဝင်တဲ့ပြည်သူတော်လှန်ရေးဆိုတာကျွန်တော်ပြောတာအဲ့ဒါကိုပြောတာပြည်သူကိုယ်တိုင်ပါမယ်အဲ့တော့အရာရာမှာကျွန်တော်တို့ကကိုယ့်ဘက်ကိုမှန်ထဲမှာအရင်သွားကြည့်ပါမှန်ထဲကလူကိုမေးပါငါဘာလုံနေသလဲငါဘာလုတ်ပြီးပြီလေငါဘာလုတ်နိုင်တလေမှန်နေတော့ကြည့်ပြီးပြီပါကျွန်တော်ဒီတော်လည်းဆိုတာဖြစ်လာကြတဲ့ကနော်ဖြစ်လာကြတဲ့ကအစီချင်းအစီစဉ်ဆွဲပြီးတော့ဖြစ်လာတာမဟုတ်ဘူးဖြစ်လာတဲ့အပေါ်မှာကျွန်တော်တို့ကအကောင်းဆုံးတုံ့ပြန်မှုစ조사နေကြတာအဲ့တော့အဲ့ဒီပေါ်မှာကျွန်တော်တို့ဘီသူအရောက်ချင်းစီတိုင်းကစပြီးတော့နွေဦးတော်လိုင်းရနေပြီးတော့ဥဆောင်ပြီးလောက်လာခဲ့တာအဲ့ဒီဥဆောင်မှုကယနေ့အချိန်မှာလဲဒီထက်ဒီထက်ဒီထက်ပို့ပြီးတော့ဆက်လက်ပြီးတော့ဥဆောင်ပြီးတော့ပုံဖော်သွားမှာဖြစ်ပါတယ်သိကြရတဲ့ခုကတော့မျိုးပြပြောက်ကြားတွေနော် LDF တွေ PDF တွေသူတို့ကငြိမ်းမနေဘူးนี่สิต้วยนี่แหละแจ่นนี่แหละซีซั่นนี่ฉะเลยดาใบแม้สิเยหาดิဖြစ်တဲ့အတွက်จุထုတ်ပြောလို့မရအောင်จุထုတ်ပြောလို့မရအောင်จุထုတ်ပြောလိုက်ဒလန်မဲလीကျွန်တော်จุထုတ်ပြောလို့မရဘူးလုံနေတာတွေရှိတယ်ကျွန်တော်တို့တွေလုံနေကြတယ်အဲ့ဒါသိကြတယ်အဲ့ဒါသိကြတယ်အဲ့တော့မင်းအွန်လိုင်းတို့ကိုစိုးဝင်းတို့ကိုကျွန်တော်တို့ကပြည်သူတရားစီရင်ရေးဆိုတာလေကျွန်တော်ရဲ့လက်တင်နဲ့တရားစီရင်ကြတာဘာလို့လဲသိလားနိုင်ငံတကာကိုပို့လိုက်ရင်လေအမြင့်ဆုံးပြစ်ဒဏ်ကသူတို့ကတသက်တကြုံမင်းရှိတယ်နော်ဘော့စနီးယားခေါင်းဆောင်နော်ဟိုမှာတက်ခဲ့တဲ့ဟာဒီလောက်အများကြီးတသက်တကြုံမင်းပြီးတယ်ကျွန်တော်တို့ကအဲ့ဒီသွေးကြွေးကိုပြန်လိုချင်တာไอ้ตวยจ้วยกูเปลี่ยนตองมาไอ้ตวยจ้วยกูไอ้ตวยจ้วยกูย่าอ๋องเปลี่ยนยั่วมาอะตอจนเราเยลักตวยเนี่ยกูไรเตียสีเห็นอ่ะมาจีนน่ะมาအဲ့တော့ကျွန်တော်တို့ပြည်သူတွေဒီနေ့ထပ်မံပြီးတော့တက်လှမ်းလိုက်တယ်နှိုးဆော်လိုက်တယ်ရန်သူကပြက်ပြက်သားသားလုပြလိုက်တယ်ရဲဆက်ဆက်လုပြလိုက်တယ်အဲ့တော့ကျွန်တော်တို့ကကိုယ့်ဘက်ကိုပြန်မေးပါငါတို့ရှေ့လျှောက်ဘာလုပ်တင်တယ်လဲငါတို့ဘာလုပ်နိုင်တယ်လဲငါတို့ဘာလုပ်နေတယ်လဲဆိုတော့ဒါကိုပြက်ပြက်သားသားပြန်မေးပါကုန်စင်းလုံးနေတက်သွားတယ်ဟာကုံစင်းလုံးနဲ့တက်သွားတယ်ကုံစင်းလုံးနဲ့တက်သွားတယ်
ထိုင်ကြီးနေုံနဲ့ပြီးသွားရောလားအဲ့ကုံဇင်းလုံးနဲ့တက်သွားတာနဲ့ကုံဇင်းလုံးနဲ့ထမ်းမြစ်လိုက်ုံနဲ့ပြီးသွားရောလားဟင်ဟိုမှာလမ်းကားတွေမလာဘူးလမ်းကားတွေမလာဘူးလမ်းကားတွေမလာတော့ဘာလုပ်လဲပရဟိတကားတွေကသွားချူပြီးတယ်အဲ့ဒါလို့လုတ်ပေးတာနဲ့ပြီးသွားရောလားဟမ်ပြီးသွားရောလားအဲ့တော့ဒါရဲ့ရင်းမြစ်ပြဿနာကိုကျွန်တော်တို့ကအဖြေရှာရမယ်ကျွန်တော်တို့အဖြေရှာရမယ်ဒီနေ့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 အချိန်ခါတွေဟာလူတို့အရေးတော်ပုံကြီးအောင်ကြွပောက်ကွဲဖို့အချင်းလေးဒီအရရက်ကဖန်တီးပြီးသားဖြစ်နေပြီအဲ့ဒီမီးပေါက်လေးတစ်ခုမီးစလေးတစ်ခုပောက်ကွဲလိုက်တာနဲ့အာရက်ຫນွေဦးကအဲ့လိုနီးနေဖြစ်သွားတာအာနာရှင်တွေပြုတ်ကျသွားတာအဲ့ဒါနေဖြစ်သွားတာအချင်းလေးအရေးချက်ကပေးနေပြီအဲ့တော့လိုင်းကားမလာဘူးဆိုတာနဲ့ခုနကပရာဟိတကားတွေကခဏလာပြီးတော့ဖြည့်ရှင်းပေးလိုက်တာ ਨੇ အဲ့ဒါပြဿနာရဲ့အဖြေလားလိုက်ကမရှိလဲဘာဖြစ်လဲလမ်းလျှောက်ပြင်မယ်တက်စီငါးပြင်မယ်ဆိုတာပြဿနာရဲ့အဖြေလားမြမဘီမကုံစင်းလုံးတွေတက်တယ်အစားတောက်တွေရှားပါးတယ်အဲ့လိုဖြစ်တဲ့ချိန်မှာစစ်ခွေးတွေကသူတို့အတွက်စံတွေကိုလိုက်ဝယ်ပြီးလှောင်နေတယ်ပြီးသူကငတ်မှာအဲ့ဒါဆိုလို့ရှိရင်သမင်းတနက်ရှော့စားယုံနဲ့အဖြေလားကျွန်တော်ကဒီလိုပဲဒီလိုပဲဒီလိုပဲရောင်ရဲခြင်းတွေခွလွချီးတဲ့တီးခန့်ခြင်းတွေနဲ့နေသွားခြင်းကအဖြေလားအာနာရှင်ကိုအဲ့လိုလုပ်လို့မရဘူးအာနာရှင်ကိုအဲ့လိုလုပ်လို့မရဘူးအန္တရှင်ပြုတ်ကြဖို့ဆိုတာသူကလက်နဲ့ဆွဲကင်ထားတဲ့အတွက်ကိုကလက်နဲ့ဒေါ်လာပြီးတော့အမြင့်ကနေဆွဲနှုတ်ပြမှရမှာအမေအဖွာလူလူဒေါ်အမပြောခဲ့တာရှိတယ်အန္တရှင်ကဘယ်တော့မှအရှင်မထွက်ဘူးအန္တရှင်ကဘယ်တော့မှအရှင်မထွက်ဘူးဒီကောင်နဲ့အသေးထွက်ဖို့ဆိုတာလေသူ့ဘာသူသေသွားမှထွက်တာတဲ့ကိုကသူတို့ကိုရက်အောင်လုတ်ပြစ်ပြီးတော့ထွက်အောင်လုပ်ရမှာအဲ့တော့သူ့ရဲ့မျိုးဆက်တွေသူ့ရဲ့အတိုင်းဝန်းတွေအဲ့အာနာရှင်ရန်နေရာတွေစီမင်းသားရနော်စီမင်းသားအကောင်တွေတူတူပဲတူတူပဲစီမင်းသားရလောဝကနော်လျှက်စစ်ဌာနအကောင်တူတူပဲတူတူပဲဘာကြောင့်လဲဆိုတော့စစ်ခွေးတွေရဲ့ရန်နေရာကိုအသက်သွင်းပေးပြီးတော့ကြားကန်ပြီးနေတဲ့ဒေါက်တိုင်စီမင်းသားထိတ်ဆုံးရပါလေအဲ့တော့တော်လန်ရေးကြီးအရေးတော်ဝင်ကြီးပြီးသွားတော့မှကျွန်တော်ကျမတို့ကတာမန်ဝင်တယ်မှာလို့လက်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 စကားတွေမင်းတို့လာမပြောနဲ့မင်းတို့ကပြေးရမှာမင်းတို့ကလူလူကတရားစီရင်မှာအကျွန်တော်ကတော့ဈေးကောက်လေးအစ်စင်မှာကျွန်တော်ကတော့မီတာဖတ်စရေးအစ်စင်မှာလုံးလုံးမရဘူးဟမ်နောက်ရံမီးသက်နံပါတ်ခံထားတဲ့ကောင်လေးမင်းတို့ကောင်လည်းပြူရီပဲလေကွာအများစုကခက်အစ်စက်မှာတရားကိုတရားစီရင်အများစုနဲ့ဖွဲ့စည်းထားကြတာဘာလုပ်လဲမင်းတို့သတင်းပေးလောက်တာပဲမင်းတို့လည်းအဲ့မှာလာပြောလို့မရဘူးကျွန်တော်ကျမကတော့အရန်ပြီးသက်ပါလာမပြောနဲ့တော့ငါတို့ကပြည်သူကသတင်းပေးထားတယ်အများကြီးပဲအများကြီးပဲအဲ့တော့ကျွန်တော်တို့ပြည်သူတွေရန်သူကကိုနားမှာအဲ့တော့ကျွန်တော်တို့ရောက်ချင်းစီတိုင်းကရန်သူကိုဝိုင်းရှင်းမှုလူတွေကျွန်တော်တို့တယောက်တစ်လက်နဲ့ညီပြီးတော့ဝိုင်းရှင်းနိုင်ရန်သူကဟိုမှာချင်းစိမ့်ပန်းနေပြီကျွန်တော်တို့ကအဲ့ဒါမှမဟုတ်ဘဲနဲ့ရန်သူကလမ်းလွဲပေးတဲ့နောက်ကိုလိုက်သွားလို့ရှင်ဒီတစ်ခါကျွန်တော်တို့ရှုံးရင်တသက်နလမထူတော့ဘူးဒီအချိန်မှာကျွန်တော်တို့ကအောက်ဘက်အကြီးကြီးကိုရသွားတယ်ရထားတယ်အဲ့ဒါကြီးကိုအစုံသက်တိုက်ပွဲလုပ်ကြဖို့ပဲလိုတာဒါကပြည်သူရဲ့အခမ်းကဏ္ဍပြည်သူအရောက်ချင်းစီတိုင်းမှာတော်ဝင်ရှိတယ်ဒီမှာကျွန်တော်တယောက်ကလာပြီးရေးထားဗလဲဆိုတော့ဗလဲမြောက်ကိုရီးယားလမ်းကြောင်းကိုသွားနေတာတေချာသွားပြီဒီကောင်တွေကအဲ့လမ်းကြောင်းကိုပဲသွားมาပဲလीเนาะအဲ့တော့ကျွန်တော်တို့ပြည်သူတွေကျွန်တော်တို့ပြည်သူတွေကျွန်တော်တို့မွေးလာကြတဲ့ကလူအဖြစ်မွေးလာကြတာလी
ကျွန်တော်တို့မွေးလာကြတဲ့ကျွန်တော်တို့မှအသိဉာဏ်အုံနောက်ပြီးပါလာတယ်ဒီအဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲကျွန်တော်တို့မှလူဂုံတိုက်ခါအပြင်းနဲ့နေနိုင်ဖို့လိုတယ်အဲ့တော့ရန်သူကိုချိန်မမှုလို့အထွတ်ပြည်သူပျောက်ကြားပြည်သူဒေါ်လန်ကြီးတွေအရေးကြီးပါတယ်ပြည်သူအယောက်ချင်းစီတိုင်းကလောက်ကြဖို့လိုပါတယ်ရန်ငါစီးပြတ်ကြဖို့လိုပါတယ်နော်ရန်ငါစီးပြတ်ကြဖို့လိုပါတယ်ကျွန်တော်တို့ဒေါ်လန်ကြီးအရေးတော်ပုံကြီးလောက်တဲ့နေရာမှာကိုကဘာလုပ်နိုင်တယ်လဲကိုလုံနေတဲ့အရာဒီရန်သူဘက်ကိုအားပေးစိတ်တဲ့ဘိုင်းဆိုင်ရာ၎င်းငွေကြေးဘိုင်းဆိုင်ရာ၎င်းကိုဘာလုပ်နိုင်တယ်လဲရန်သူကိုအားပေးမဖြစ်ဘူးလေလူပါပဲဒီမှာကိုချိုကြီးကကွန်မန့်လိုက်ရေးထားတယ်။တေတံပေးခြင်းကြောင့်မြန်မာနိုင်ငံပုံမအထီးကျန်လာနိုင်ကြောင်းဂျပန်နိုင်ငံသားရေးဝန်ကြီးပြောတယ်။အဲအထီးမကျန်အောင်ပဲအဲဂျပန်ကပဲမအလောက်ကိုနာရေးဖိတ်တာလी။အာသုဘကိုဖိတ်တာလी။အဲဂျပန်နေရလဲတကယ်ပဲမျက်နှာနှစ်ဖက်နဲ့ကောင်းလी။ယူကရိန်းကတော့တမျိုးဆက်ဆံတယ်မြန်မာပြည်ကတော့တမျိုးဆက်ဆံတယ်။ကျွန်တော်တို့ခံပြင်းစိတ်မခံချစိတ်မြန်မာတွေမွေးကြစမ်းပါ။မွေးကြစမ်းပါအဲ့ဒီခံပြစ်စိတ်မခံချစိတ်ဆိုမှာအဲ့လိုမျိုးကိုယ့်ကိုခွဲခြားဆက်ဆံနေတယ်ပါပါတယ်နိုင်ငံတကာကကိုယ့်လူမျိုးကိုယ့်နိုင်ငံကိုအဲ့လိုခွဲခြားဆက်ဆံတာဒီပါပါတယ်ယူကရိန်းကတမျိုးဆက်ဆံတယ်ဟမ်ယူကရိန်းကိုပေးလိုက်တဲ့အထောက်ပံ့တွေအကူအညီတွေအများကြီးပဲကျွန်တော်ပြောပြမယ်တချို့ကတော့ပြောမှာပေါ့ဟာယူကရိန်းကကျူးကျော်စက်လာချင်အနည်းလေးပြလုတ်ပေးချင်ဘလို့အချင်းတွေမျိုးမှမဆိုလုတ်လို့ရတယ်အဲ့တော့ယူကရိန်းကပြပကျူးကျော်စက်မလို့ပေးတယ်လို့ပြောတဲ့ဟာကိုကျွန်တော်တခုပြန်ဆွေးနွေးပြမယ်။လက်ရှောင်ချင်းရင်လေယူကရိန်းအရေးကဝင်ပြီးပါဖို့ပူတော်ခတ်နေပြီ။လက်ရှောင်ချင်းရင်သိလား။ဘာကြောင့်လဲသိလား။ရုရှားနဲ့ထိတိုက်တွေ့တာလေ။ရုရှားနဲ့ထိတိုက်တွေ့တာ။အမေရိကန်လက်ရှောင်နဲ့နော်။ရုရှားနဲ့ထိတိုက်တွေ့တာ။အမေရိကန်အရေးဆုံးနှစ်ချောင်းပေးတာကယူကရိန်းသမ္မတဇလန်စကီးကိုထွက်ပြေးဖို့နှစ်ချောင်းပေးတာ။ဒါပေမဲ့အခုဘာကြောင့်မဖြစ်မနေဝင်ပါနေရလဲသိလားအဲ့ဒီဇာလန်စကီးရဲ့ခေါင်းဆောင်မူကောင်းလို့ဇာလန်စကီးကဟိုကောင်တွေကပတ်ပြေးဖို့ကြိုးစားတဲ့ဟာကိုမရဘူးချီကျိုးနဲ့ချီပြတ်တာပြန်ပြီးတော့ဇာလန်စကီးကိုထွက်ပြေးပါငါတို့နိုင်ငံလာပါလို့ခေါ်တဲ့အချိန်မှာဟဲ့ကောင်တွေငါမလာဘူးကွာငါပြည်သူတွေနဲ့အတူတိုက်ပွဲဝင်မယ်အတူသေခံမယ်ဆိုပြီးတော့လုပ်ပြတာဇာလန်စကီးကအဲ့ဒါကြောင့်မလို့နေတိုးကနေတစ်စစ်ပဝန်းကျင်နိုင်ငံတွေကနေတစ်စစ်အမေရိကန်ပြန်ပေးနေရတာအမေရိကန်ဘယ်ကြားချင်မလဲရုရှားနဲ့ထိတဲ့တွေ့ရမှာကြောက်တာဗောရုရှားကဟိုမှာနျူကလ িয়ার လက်နက်ကြီးနဲ့လေကြောက်တာဗောအဲ့တော့ပြောကြကြီးဆိုရင်ယူကရိန်းနဲ့ပါဝင်ပတ်သက်မှာပိုခတ်တယ်ဗျမြမရေးလာပါဝင်ချင်းလာချင်းအနီးလေးလာချင်းအနီးလေးတရုတ်ကြီးတွေနေရုတ်ကြီးတွေတောရုတ်ကြီးတွေလာမပြောနဲ့လာချင်းအနေအနည်းလေးတနေ့တခါလာလဲ geopolitics ရတရုတ်ကြီးရှိလို့ဆိုတာအဲ့ဒါကြီးကကြံခဲ့ပြီ20ရာစုမှကြံခဲ့ပြီသွားပြီဒီအချိန်မှာအဲ့ဒါမဟုတ်တော့ဘူးကိုကလုံနိုင်ဖို့လုံတတ်ဖို့ပဲလိုတယ်အဲ့တော့ကိုလူမျိုးတွေအကုန်လုံးကလည်းဒီပေါ်မှာကျွန်တော်တို့ကမခံချစိတ်ထားရမယ်အဲ့တော့အဲ့ American အပါဝင်အကုန်လုံးကျွန်တော်တို့ကမင်းတို့ကောင်းနေ double standard မလုံနဲ့စိန်ခေါ်ရမယ်အဲ့တော့ကျွန်တော်တို့ရဲ့ခေါင်းဆောင်ပိုင်းကလေပြက်ပြက်သားသားနဲ့တတ္တိရှိရှိနဲ့ပြောပြပြစိတ်ခေါ်ပြပြသိလားကျွန်တော်ပြပြမယ်ကိုယ့်လူမျိုးကိုယ်တိုင်ပြီးတွက်လေအားနာစရာလည်းမလိုဘူးချက်စရာလည်းမလိုဘူးဘာမှဂူးဆိုင်စရာမလိုဘူးအဲ့ဒါရှင်းရှင်းပြောပြတာကျွန်တော်တို့မြန်မာလူမျိုးကအားနာတတ်တယ်ဒါပေမဲ့အရှိတိုင်းရည်ချင်းမှုနဲ့အနောက်တိုင်းရည်ချင်းမှုနဲ့မတူတာကအနောက်တိုင်းကအားမနာတတ်ဘူးအဲ့တော့ကိုလိုချင်းကိုပြောမှရတယ်အနောက်တိုင်းရည်ကျင်းမှုပါလေတနေ့တော့သူတို့တီလာခဲ့မယ်ဆိုတာမရှိဘူးဖွင့်မပြောမချင်းမရဘူးအဲ့တော့အဲ့လိုဖွင့်ပြောတယ်ဆိုတာကလေသတင်းစာတွေကနေတခါပြောရုံနဲ့မရဘူးဇာလန်စကီးကိုကြည့်ပါဗျနော်ယူကရိန်းသမ္မတဇာလန်စကီးကိုကြည့်ပါတကယ်ကိုကျွန်တော်လေးစားတယ်နေ့စဉ်နဲ့အမျှ online ပေါ်ကနေပြီးတော့ Facebook ပေါ်ကနေဗီဒီယိုလဲတက်တယ်စာနဲ့လဲရေးတယ်
ပြည်သူကိုလည်းသတင်းစကားပေးနေတယ်နိုင်ငံတကာကိုလည်းသတင်းစကားပေးနေတယ်ဖြစ်စင်တာကိုလည်းပြက်ပြက်သားသားပြောတယ်ပြက်ပြက်သားသားလုပ်တယ်ပြက်ပြက်သားသားတောင်းနေသိလားဆိုတော့ကျွန်တော်တို့ခေါင်းဆောင်ဘက်မှလည်းဒါမျိုးလုပ်ဖို့လိုတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီ NUG ကိုအစိုးရအဖြစ်ကျွန်တော်တို့ကထောက်ခံတယ်ဒီ NUG အစိုးရကိုထိုးခွဲဖို့လုပ်တဲ့ဟာတွေကျွန်တော်တို့စန့်ကျင်တယ်လောကလက်မခံဘူးတော်လည်းရဲ့အတွက်တပ်ဦးလက်ခံနေအဲ့ဒီတပ်ဦးကလည်းတပ်ဦးပြီးပြီးခေါင်းဆောင်မှုကောင်းကောင်းတော့ပေးနိုင်မလို့လေအဲ့ဒီမှာတပ်ဦးချင်းစီကလည်းခေါင်းဆောင်မှုကောင်းကောင်းနေပေးဖို့လိုတယ်အစိုးရအဖွဲ့နဲ့လည်းပေးဖို့လိုတယ်ဘာကြောင့်လဲဆိုတော့ခုနကကျွန်တော်တင်ပြတဲ့နော်လက်နဲ့ရရှိရေးငွေကြေးရရှိရေးဆိုတာကတပ်ဦးကောင်းတယောက်ကောင်းနဲ့ပြောလို့မရဘူးဒီအစိုးရအဖွဲ့အစိုးရအနေနဲ့ပြောရမှာအဲ့တော့ဒီနေရာမှာအစိုးရဆိုတာ ਨੇ เนาะနိုင်ငံတကာရဲ့ကျွန်တော်တို့အဓိပ္ပာယ်သတ်မှတ်ချက်အရာတိုင်းပြည်တစ်ပြည်ဆိုတာကနည်းမြေရှိရမယ်လို့เนาะဟိုဟာဒီဟာရှိရမယ်လို့အဲ့ဒီဘောင်တွေရဲ့အပြင်ကနေခွဲထွက်ပြီးစဉ်းစားပါကျွန်တော်ပြောပြမယ်ကျွန်တော်တို့လည်းစာဖတ်တတ်တယ်เนาะတိုင်းပြည်တစ်ခုရဲ့ဂုံအင်ကာရက်တွေဆိုတာကเนาะလူမျိုးရှိရမယ်ပြည်သူရှိရမယ်เนาะအလံရှိရမယ်တန်တမန်ရှိရမယ်နောက်နောက်ကကြတော့ကျွန်တော်တို့နည်းမြေရှိရမယ်ဒါကတာမန်လုံရိုးလုံစင်တိုင်းပြည်တစ်ခုရဲ့ဂုံအင်္ကာရက်ဟုတ်ပြီတကယ်တကယ်ကျွန်တော်တို့အသိမပြုခြင်းလောက်ခြင်းကောပကလုံနိုင်လို့ရှိရင်အဲ့ဒီကုနာကဟာဒီအကုန်လုံးကဖောက်ထွက်ပြီးလုပ်လို့ရတယ်အရာရာမှာပုံသေကားချက်ဆိုတာမရှိဘူးအဲ့ဒါတွေအကုန်လုံးကိုပြောင်းလို့ရတယ်အဲ့ဒါတွေမရှိလဲပေးခြင်းပေးလို့ရတယ်အဲ့တော့ဘလို့ပေးခဲ့လေမေးဥရုလက်ထက်ကပေးခဲ့တာပဲလေဥရုလက်ထက်ကနေဝင်းကိုလက်နက်ကင်ပြီးတော့စန့်ကျင်တော်လနဲ့အချိန်မှာပေးခဲ့တာပဲလေဥနုရုအသုံးမကျစကားတွေလည်းကျွန်တော်ဥနုရုမလုတ်လုတ်တဲ့ဟာတွေမဟုတ်ခဲ့လို့ပေါ့ဗျာအဲ့တော့ဘလို့ပေးပြီနော်ပြီးသူကမပါဘူးလုတ်တဲ့ခေါင်းဆောင်တွေကတတ်သုံးမကျဘူးဆိုလို့ရှိရင်မအောင်မြင်ဘူးလေနော်အဲ့တော့ဒေါ်လာရေးလုတ်တဲ့နေရာမှာလည်းကျွန်တော်တို့ကရိုးသားမှုတွေချိဖို့လိုရမှာပေါ့နော်ဆိုတော့ခေါင်းဆောင်ဘုရားလည်းကောင်းမှုလဲလူတယ်အဲ့ဒီပုံမှာကျွန်တော်တို့မမိုက်မသုံနဲ့ပြီးသူပုံမှာသက်သာရှိဖို့လဲလူတယ်အဲ့တော့တအရေးကြီးတယ်ဆိုတော့ဦးလူရဲ့ခေါင်းဆောင်ဘုရားပိုင်းမှာကျွန်တော်တို့အားမရတိုင်းအများကြီးပဲပြန်ပြီးတော့မေကုန်းထုတ်ဆက်တယ်အများကြီးပဲဦးလူသူ့သဘောနဲ့သူလုတ်ခဲ့တဲ့ဟာတွေကတိုင်းပြည်ရဲ့ကံကြမ္မာကိုသူတယောက်ထင်းနဲ့ဆုံးဖြတ်လို့မရဘူးဒါကြောင့်မလို့ဒီနေ့အမေဒေါ်အောင်ဆန်းစုကြည်ကတိုင်းပြည်ရဲ့ကံကြမ္မာကိုသူတယောက်ထင်းနဲ့မဆုံးဖြတ်ဘဲနဲ့ပြည်သူရဲ့စံနာနဲ့သဘောထားကိုလိုက်ပြီးတော့လုတ်တဲ့အခါမှာတချို့ကိစ္စတွေမှာသူ့ဘာသူတယောက်တည်းဆုံးဖြတ်လို့မရဘူးအဲ့တော့တခါကျရင်နိုင်ငံတကာနဲ့ဆက်ဆံတဲ့အခါတော့လကောင်းเนาะနောက်တစ်ခါကျတော့ကျွန်တော်တို့ဒီမြန်မာနိုင်ငံစိန်ခေါ်မှုတွေကိုဖြည့်ရှင်တဲ့နေရာမှာတော့လကောင်းချက်ချင်းအပြည့်မထွက်ဘူးဟုတ်ပြီဒီဟာဒီကောင်းမွန်သောခေါင်းဆောင်မှုလို့ကျွန်တော်ပြောမယ်ဘာကြောင့်လဲဆိုတော့ဥတုရဲ့ခေါင်းဆောင်မှုကိုပြန်ကြည့်လိုက်လို့ရှိရင်ဥတုကမြန်မာပြည်ရဲ့မြေတွေကိုသူရောက်ခမရဲ့အမွေရရတဲ့ဟာတွေလိုမျိုးပတ်ဝန်းကျင်နိုင်ငံတွေကိုပေးခဲ့တာဒီအများကြီးပဲအဲဒါမျိုးကျွန်တော်စိုက်ချင်တယ်ယနေ့ NUG အစိုးရလည်းအဲ့လိုမျိုးကျွန်တော်တို့ခေါင်းဆောင်မှုပေးတဲ့နေရာမှာနော်ကိုယ့်ရဲ့အကျိုးစီးပွား National Interest အဲ့ဒီတော့ကိုရစရာရှိရင်တောင်းကိုယ့်ဘက်ကပြန်ပေးရမယ်ဆိုမြန်မာပြည်ရဲ့တမန်ကြောင်းတွေပြည်သူတွေနဲ့ဆက်ဆိုင်နေနေပြည်တွေနဲ့ဆက်ဆိုင်ယနေ့ကျွန်တော် NUG အစိုးရကိုကျွန်တော်ပြောချင်တယ်စကလုံးအလုံးချင်းစီတိုင်းကိုဂရုစိုက်ပြီးပြောပါကျွန်တော်ထပ်ပြောပါမယ်စကလုံးတိုင်းကကိုယ့်ဘက်ကပြန်ပေးဆက်ရမယ်ဟာဒီနောက်ဆက်တွဲအကျိုးဆက်တီရှိလာမယ်ဆိုရင်စကလုံးအလုံးစီတိုင်းကိုဂရုစိုက်ပြီးပြောပါတစ်ချိန်လုံးတစ်ချိန်ကြရင်ဥနုလို့မဖြစ်ပါစေနဲ့ကျွန်တော်အဲ့ဒါတော့သတိပေးပြစေ။ဦးနုကဟိုမှာအိန္ဒိယကိုပေးခဲ့တဲ့မြေတွေအများကြီးတရုတ်ကိုပေးခဲ့တဲ့မြေတွေအများကြီးထိုင်းဘက်မှာဆုံးရှုံးခဲ့ရတာအများကြီးမြန်မာပြည်ရဲ့မြေတွေကိုသူ့လက်ထက်မှာပြည်သူကနေပြီးတော့တာဝန်ပေးတဲ့အချိန်မှာရောက်ကမရှိရအမွေရတို့ပဲရှောက်ပေးပြတာအဲ့တော့ကျွန်တော်တို့ခေါင်းဆောင်မှုဆိုတဲ့နေရာမှာအဖြေတခုကိုရှာတဲ့အခါမှာလေတခါကြောက်လို့ရှိရင်လက်ဖြစ်တော့ရှာလို့မရအောင်အမျိုးသားအကျိုးစီးပွားကိုလည်းကြည့်ဖို့လိုတယ် National Interest တိတ်အရေးကြီးတယ်
အဲ့ဒါကိုလည်းကျွန်တော်အလင်းသိမ့်လို့ကျွန်တော်တင်ပြခြင်းတယ်ဆိုတော့ခေါင်းဆောင်မှုကောင်းမှသာလျင်ရမယ်အဲ့တော့ဒီဟာကိုကျွန်တော်တို့တင်ပြခြင်းသည်မြန်မာပြည်အမြန်ဆုံးစစ်အာဏာရှင်စနစ်ချုပ်ငြင်းဖို့လို့အတွက်ကျွန်တော်တို့ပြည်သူတွေအပြစ်မဲ့ပြည်သူတွေဆုံးရှုံးနေတဲ့အသက်တီအဲ့ဒါတွေထပ်ပြီးတော့မဆုံးရှုံးဖို့လို့အတွက်ကျွန်တော်တင်ပြနေခြင်းဖြစ်တယ်ကျွန်တော်ဒီနေ့ဒီနေရာမှာစကားပြောနေတဲ့အချိန်မှာဥမာမြန်မာဘက်မှာစစ်ခွေးတွေကဘုံကျဲနေတယ်လျင်ပြန်နဲ့ပြည်သူတွေမှာတိုက်ပွဲဝင်နေတယ်နော်မြို့ပြပြောက်ကြားတွေအဖမ်းခံနေရတာရှိတယ်မန္တလေးမှာရန်ကုန်မှာအဲ့တော့ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကကျွန်တော်တို့ဒီလောက်နိုင်တာကိုကျွန်တော်တို့ကိုယ်တိုင်ကလည်းအယောက်ချင်းစီတိုင်းကခေါင်းဆောင်အယောက်ချင်းစီတိုင်းကအရေးတော်ပုံတက်သားအယောက်ချင်းစီသူတိုင်းကပြည်သူတော်လည်းပြောက်ကြားအဖြစ်ပါဝင်မှရမှာဒီမှာကိုဗန်တီမင်းငယ်ရေးထားတဲ့ကွန်မန့်လေးကျွန်တော်ဖတ်ပြချင်တာဒီတခါနိုင်မဖြစ်မဲ့ပွဲတဲ့နိုင်ကိုနိုင်မဲ့ပွဲเนาะလက်နက်ကင်တော်လည်းရင်းနဲ့မြုပ်ပေါ်လူလူလှုပ်ရှားမှုနဲ့တပြိုင်တည်းဖော်ဆောင်ဖို့အချိန်ကျလာပါပြီတဲ့အခုလုတ်ကိုလုတ်ရတော့မှာပါတဲ့เนาะနံပါတ်1နိုင်ငံတကာတွေဘာဖွဲ့စည်းတွေညာဖွဲ့စည်းတွေကိုအားကိုးနေရင်တော့ကျွန်တော်တို့ပြည်သူတွေအားလုံးအသက်တာကြီးသွားမယ်ခေါင်းသားဖြူသွားမယ်တဲ့ significant change တခုမှဖြစ်မှာမဟုတ်ဘူးတဲ့ပြပုံကြမှာနိုင်ငံတကာကဝင်ချင်ဝင်လာမှာအဲ့တော့မှဝင်မှုမသေးကြဘူးเนาะမသေးကြဘူးသူတို့ကလည်းသူတို့ရဲ့ national interest ပဲသူတို့အကျိုးစီးပွားဘာရမလဲအဲ့တော့ဒီကောင်တွေရှိရကျွန်တော်တို့ကပတ်စံ down တယ်ဟုတ်ပြီမင်းတို့ကိုဘာအကျိုးစီးပွားအဲ့ဒါတခုတော့ပေးရမှာဟုတ်တယ်เนาะ give and take တော့လောက်ရလိမ့်မယ်ဟုတ်တယ်เนาะအခုစစ်ခွေးတွေကကိုကိုကျွန်းမှာတရုတ်ကိုပေးသုံးထားတယ်ဟိုဘက်ကျွန်တော်တို့ကြောက်ဖြူရဟိုဘက်မှာကျွန်းတကျွန်းကိုရုရှားကိုပေးသုံးထားတယ်ဒါတွေရှိအင်းဒီချင်းထိုင်းနဲ့နယ်နိမိတ်သာချားသွားတယ်မြင်းကြောင်လေးတစ်ခုသာချားသွားတယ်တော့အများကြီးကွာသွားတယ်တဲ့ဒီဘက်ကလူတွေကစစ်ခွေးရဲခွေးတွေအနိုင်ကျင့်တာခံရနေတဲ့အချိန်လေနဲ့ဘုံကျဲလို့စစ်ပြေးစစ်ဆောင်နေရတဲ့အချိန်မှာအင်းဒီချင်းထိုင်းနဲ့ငါပြည်သူတွေကထိုင်းပတ်စပို့ကန်ပြီးတောင်ကိုရီးယားတို့ဂျပန်တို့ကိုရက်95ရက်ဗီဇာဖရီသွားနေနိုင်ပြီတဲ့ US ဗီဇာလျှောက်ရင်လည်းထိုင်းပတ်စပို့တွေက10နှစ်ရတဲ့အချိန်မှာကျွန်တော်တို့က3လပဲရတယ်ဒါကြောင့်ဒီတစ်ချိန်အားလုံးပြိုင်တူတွန်းမရမယ်မြို့ပေါ်လူလူလှုပ်ရှားမှုနဲ့လက်နက်ကိုက်တော်လည်းတစ်ချိန်တည်းတပြိုင်တည်းတပြေးညီလှုပ်ရှားဖို့အချိန်ကျလာပြီဒီတစ်ခါအခုမယုံရင်တစ်ဖြည်းဖြည်းကြက်တဲလာတော့မယ်ပိုဆိုးလာတော့မယ်အားလုံးဘလို့မှခံစားနေလဲနားဘလို့ခံစားနေရလဲနားလဲပါတယ်ဒီတစ်ခါပြိုင်တူတစ်ချက်တည်းယုံကြရအောင်ပါတော်လည်းကြီးမုတ်ချအောင်မြင်ရမည်ဆိုပြီးတော့ကိုဗန်ဒီမင်းကလာပြီးကွန်မန့်ရေးထားတယ်မှန်နေကျွန်တော်တို့မြန်မာပြည်သူလူထုနိုင်ငံသားသွားရင်လေမျက်နှမွေးမျက်နှာပြာနဲ့ဟမ်တိုင်းပြည်ကစင်းရဲတော့စင်းရဲတဲ့တိုင်းပြည်ကလာတဲ့လူတွေဆိုပြီးတော့ဟမ်နောက်စစ်ခွေးတွေမတရားအုပ်ချုပ်နေလို့အဲ့တော့ကျွန်တော်တို့တိုင်းပြည်ကနိုင်ငံတကာကလည်းအခုပြည်သူတွေဒီလောက်သိနေတာတောင်မှတောက်ကြီးမဆိုင်ဘူးသူတို့တောက်ကြီးဆိုင်ချင်တဲ့ကိစ္စမျိုးဆိုတောက်ကြီးဆိုင်တယ်အဲ့တော့အဲ့နိုင်ငံတကာကိုလည်းကျွန်တော်တို့ကတောက်ကြီးဆိုင်အောင်လုပ်ရမယ်အဲ့တော့ရှင်းရှင်းလေးပဲနှစ်ပိုင်းကြပြည်သူရဲ့လောက်ဆောင်မှုနဲ့ပူဆောင်ဖွဲ့စီးတဲ့ပူဆောင်နိုင်မှုအဲ့နှစ်ပိုင်းအဲ့တော့ကျွန်တော်အတိအကျပြောမယ်ပြည်သူကလည်းသွေးမအေးချောင်းကိုလက်တွေ့နိုင်ငံတကာကတောက်ကြီးဆိုင်အောင်ပြည်သူကလည်းလွတ်ပြနိုင်ဖို့လို့သူတို့ကျွန်တော်တို့ခေါင်းဆောင်မှုအပိုင်းကလည်းမင်းတို့ကောင်းနေငါတို့တောက်ကြီးဆိုင်ရမယ်ကြောင်ရှိတယ်ဆိုတဲ့ဟာကိုလွတ်ပြမှုလို့ပဲအဲ့ဒါသိရည်ကြည်နော်နိုင်ငံတကာကိုပြောတဲ့နေရာမှာစာအုပ်ထဲကဖတ်နေတဲ့အတိုင်းပြောလို့မရဘူးနော်ဒီပလိုမက်တစ်တွေဘာတွေပြောနေလို့မရဘူးတခါတည်းကျနိုင်ငံတကာဆိုတာကလေသူတို့နားထဲကိုပတ်ဖို့ဆိုတော့ကဒဲရီဖဲရတယ်ဒဲရီပြောရတယ်ဒဲပြောရတယ်ဗျကျွန်တော်ပုံလင်းလင်းပြောပြမယ်အဲ့ဒီဥဆောင်မှုကဏ္ဍအဓိက NUG အစိုးရကလောက်ရမှာဥဆောင်မှုအဓိကပြီးအဲ့နိုင်ငံတကာဆက်ဆံရေးနိုင်ငံတကာရဲ့အထောက်ပံ့ရရေးအဲ့ဒါပတ်စံရရေးအဲ့ဒါအဓိကလက်နက်ရရေးအဲ့ဒါအဓိကဗျသိလားကျန်တဲ့ဘိုင်းကမြေပြင်မှာအကုန်လုံးအဖွဲ့စည်းအသီးသီးရှိတယ်တိုင်းရင်းသားလက်နက်ကိုက်ကြောက်ဖွဲ့တွေရှိတယ်မြေပြင်တပ်ဖွဲ့တွေရှိတယ်တတော်မှာသူ့အဖွဲ့စည်းနဲ့သူတော်လန်နိုင်နေတဲ့ဟာတွေရှိတယ်လုံနေတဲ့အရာတွေရှိတယ်အဲ့ဒါတွေကိုကချိတ်ဆက်ပြီးတော့လုတ်ပေးရုံပဲเนาะဒါကိုလည်းကျွန်တော်တင်ပြခြင်းလဲကျွန်တော်ဒီလိုမျိုးကျွန်တော်တို့ကဥစားအဖွဲ့တွေကိုကျွန်တော်ပြောရဲဆိုတာဒီအချက်နဲ့အလက်နဲ့သတိချကြတိုင်းပြည်အကျိုးစီးပွားတော့ကိုကျွန်တော်တို့ပြောခြင်းဖြစ်တယ်တစ်ချိန်တည်းမှာကျွန်တော်တို့ကဟိုဒလန်နေအကြီးချုပ်နေထိုးခွဲမဲ့ကောင်ဒါတွေကိုလည်းကျွန်တော်တို့ကကြည့်ရသေးတယ်เนาะ
ခေါ်လီအုပ်စုတွေဓာရီလဲကျွန်တော်တို့ကကြည့်ရသေးတယ်သူတို့ကကျတော့ဘာလုပ်ကြလဲဆိုတော့အချက်လည်းမလို့သိလားကော့တော်လိုင်းရေကိုပျက်စီးကြအောင်ပျက်စီးကြအောင်တစ်ချိန်လုံးထိုင်ဖောင်းထုတဲ့အုပ်စုကလည်းဒီတန့်ရှိတယ်ဓာမျိုးတွေကတော့ကျွန်တော်တို့ကဒေဆန့်ကျင်တယ်မကြိုက်ဘူးလုံးဝဒေဆန့်ကျင်တယ်ကျွန်တော်တို့တော်လိုင်းအတွက်ကျွန်တော်တို့ပြည်သူတွေရဲ့ကောင်းကျိုးအတွက်ကျွန်တော်တို့အချက်အလက်နဲ့သတိစာတင်ပြမယ်မဟုတ်တဲ့မဟုတ်တန်းတရားတွေနဲ့ထိုးခွဲဖို့လုပ်တဲ့ဟာတွေနော်အရေးကွန်ဆွတ်ထားတဲ့ဟာတွေအယောင်ဆောင်ထားတဲ့ဟာတွေဒါတွေကတော့ကျွန်တော်တို့ဒဲဆန့်ကျင်တယ်ဒီမှာဝင်းဝင်းကဘာပြောလဲဆိုတော့ဝမ်းနဲ့ကြည်ကွဲခံပြင်းစိတ်တွေကိုအင်အားအဖြစ်ပြောင်းလဲပြစ်မယ်အသက်ဆက်ရှင်အောင်နေမယ်လွတ်စရာရှိတာဆက်လုပ်မယ်မှန်နေအချင်းနေပေးသည်ကျွန်တော်တို့အမြဲတမ်းရှင်းသာအောင်နေရမယ်လုံခြုံအောင်နေရမယ်ကျမ်းမာအောင်နေရမယ်ကျွန်တော်တို့ဒီတော်လန်ရေးကြီးလုံနေတာကဒီလူတွေနဲ့လုံနေတာဒီလူတွေအတွက်လုံနေတာအဲ့တော့အဲ့လူတွေမရှိဘူးဒီလူတွေအတွက်မဟုတ်ဘူးဆိုဒီတော်လန်ရေးကြီးရဲ့အဓိပ္ပာယ်ကဘာလဲဘာမရှိဘူးအဲ့တော့ရှင်းသာအောင်နေရမယ်လုံခြုံအောင်နေရမယ်ကျမ်းမာအောင်နေရမယ်ကိုဂျိုးဇက်ပိုင်ရအာနာရှင်နိုင်ငံကြီးကမွေးထုတ်လိုက်တဲ့ကဘာဖြတ်ဖို့ကြောင့်နိုင်ငံတိုင်းရဲ့ဒီမိုကရေစီဆုံးရှုံးကြပြီးလူရုံမာတွေဂျိုကြွလာကြတဲ့အချိန်မှာနိုင်ငံတိုင်းစီကအဲ့ဒီလူမတရားမှုတွေကိုမတော်လိုက်နိုင်ကြဘူးဆိုရင်အာနာရှင်စနစ်တွေနှစ်တရာကျော်ထိတဘာလုံးလွှမ်းမိုးသွားနိုင်တယ်ဟုတ်တယ်မြမအရေးကကူညီပေးခြင်းယူကရိန်းနဲ့လွယ်တယ်ဒီမိုကရေစီရဲ့လူအခွင့်အရေးလွတ်လပ်မှုလူကုန်သိက္ခာအဲ့ဒီစကားလုံးတွေကိုတွင်တွင်ပြောနေတဲ့အမေရိကန်ပါဝင်ကမ္ဘာနိုင်ငံကြီးတွေကပါဝင်ပတ်သက်ခြင်းရင်ဒါကဒီစံနှုန်းတွေအတွက်ကျွန်တော်တို့ကဒေါ်လာတိုက်ပွဲဝင်နေတာဖြစ်တဲ့အတွက်လုတ်ပေးခြင်းပုံလွှဲတယ်အဲ့တော့ကျွန်တော်တို့ရပ်အောင်တောင်းဖို့တောင်းရမှာတစ်ချိန်လုံးကိုတောင်းရမှာကျွန်တော်တို့တွေငွေစင်းကနေပြီးတော့ကြီးလာတယ်တစ်ပြေးချင်းနဲ့နော်ကျွန်တော်တို့ချက်ချင်းလမ်းမလျှောက်တတ်နိုင်ဘူးเนาะလမ်းလျှောက်တတ်ဖို့လို့ကိုကျွန်တော်တို့အချင်းချင်းလဲကျလိုက်ပြန်ထလိုက်လဲကျလိုက်ပြန်ထလိုက်အဲ့တုန်းကသာကျွန်တော်တို့ကစိတ်ပြအားလျှော့ပြီးတော့လမ်းကဘယ်တော့မှလျှောက်တက်မှာမဟုတ်ပါဘူးဆိုတော့စိတ်ကူများဝင်ခဲ့မယ်ဆိုရင်ကျွန်တော်တို့ဘယ်တော့မှလမ်းမလျှောက်တက်ခဲ့ဘူးဒါပေမဲ့အဲ့ချိန်မှာကြိုးစားတဲ့ခလိငယ်တယောက်ကရှင်းသန့်တဲ့စိတ်แท้မှာသူရှိတာကပါလေငါမတည့်ရချင်တယ်ဒါပဲရှိအဲ့တော့အဲ့ယုံကြည်မှုအတိုင်းတွားတယ်လုပ်တယ်ကျွန်တော်တို့ယနေ့မမမမလမ်းလျှောက်နိုင်တယ်ထုံနည်းတူစွာပဲကျွန်တော်တို့ကနိုင်ငံတကာရှီကအကူအညီကိုရအောင်လုပ်မယ်ဆိုရင်အဲ့ဒီခလေးငယ်ကဲ့သို့သောယုံကြည်မှုမမမပုံယုံကြည်မှုဒါတော့ထားဖို့လိုတယ်ကျွန်တော်တို့လက်ထက်မှာဗျာပစ္စည်းတွေရှိကြည့်ပခုံးကနေရှိကြည့်เนาะငှက်ပစ်တွေရှိကြည့် Dragon Fly တွေရှိကြည့်ရှိကြည့်လိုက်ရန်သူကိုအကုန်လုံးကချေမုံးဖို့ကြိုးစားနေကြတာဒီနေ့အချိန်မှာအတန်မထွက်ပဲနဲ့အတန်တိတ်ပြီးတော့ယင်ထဲမှာချိန်မီအောင်ခံစားနေရတာဒါတွေကိုကျွန်တော်တို့ကဒီဟာတွေကိုကျွန်တော်တို့ကတွန်းအားတွေမောင်းနှင်အားတွေအဖြစ်အပွင့်ပြောင်းပြီးတော့ရန်သူကိုဒီထက်ပို့ပြီးတော့ချေမုံးကြရမယ်ကျွန်တော်ဒီသတင်းစကားကိုကျွန်တော်ပြီးကျင်ပါတယ်ကျွန်တော်တို့အကိုကြီးကိုဂျင်မီရဲ့ဇနီးနော်မနီလာတိန်ကသူပို့စ်တင်ထားတာလေးတခုကိုဒီမှာကိုချိုကြီးကလာပြီးတော့ကွန်မန့်ပေးထားတယ်ကျွန်တော်ဖတ်ပြမယ်နော်ဂျမားတို့အားလုံးပူချစ်ခင်မယ်ပူစည်းလုံးမယ်ရန်ငါရှင်းပြပြအလုတ်တွေစတူးလောက်ကြမယ်ဂျဲတွေကျွေတာဟာရှင်သူတွေရက်တံဖို့မဟုတ်ရှုံးနေဖို့ဘဟုတ်ခွန်အားအဖြစ်ပြောင်းစစ်အာဏာရှင်မှန်သမျှဒီမြေပေါ်မှာရှင်သန်ခွင့်မရစေရကျွန်တော်ထပ်ဖတ်ပြအောင်မယ်နော်ကို
ိုဂျင်မီရဲ့ဇနီးမတ်နီလာဘင်းရဲ့ post လေးလို့ပြောပါတယ်။ကျွန်မတို့အားလုံးပူချစ်ခင်ကြမယ်ပူစည်းလုံးကြမယ်။အဲ့တော့ကျွန်တော်တို့ဒီပူစည်းလုံးကြမယ်။ရန်ငါရှင်းပြပြအလုပ်တွေစတိုးလုပ်ကြမယ်။ဟုတ်ပါတယ်ကျွန်တော်တို့ရန်ငါလုံးဝကိုပြရမှာဖြစ်ပါတယ်။ရန်သူရဲ့ဒေါက်တိုင်ကိုအဲ့ပွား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 နော်အခုတချို့ကျောင်းတွေဖွင့်နေတဲ့ပုပ်ပလိကကျောင်းတွေနော်နောက်တစ်ခါကျွန်တော်သိတဲ့လောက်ဆိုရင်ကျွန်တော်တို့ဟာ container clearance လုပ်တဲ့ကျောင်းတစ်ခုအဲ့ဒါလည်းစစ်တပ်ဒေါက်တိုင်တွေဖွင့်ထားတာပဲနော်ဆွစ်ဇာလန်ကနေပြီးတော့သွားပြီးတော့တက်လို့ရတယ်ဆိုတာအဲ့ဒါသိတဲ့လူရှိရင်အောက်မှာ comment ပေးပါအဲ့ကျောင်းတစ်ခုအဲ့ဒါလည်းစစ်တပ်ကအဲ့ဒါတွေကအစကျွန်တော်တို့ကသဘိတ်မောက်ရမယ်စန့်ကျင်ရမယ်ကျေတွေကျွေတာရန်သူတွေရပ်တန့်ဖို့မဟုတ် sorry I beg your pardon ကျေတွေကျွေတာရှင်သူတွေရပ်တန့်ဖို့မဟုတ်ရှုံးနိုင်ဖို့မဟုတ်မနီလာသိသူ့ရဲ့အမျိုးသားတယောက်လုံးနော်ပေးဆက်လိုက်ရတယ်အဲ့ဒါကို तू ပြောတာကကျယ်တွေကျွေတာဟာရှင်သူတွေရက်တန့်ဖို့မဟုတ်အဲ့ရက်တန့်လိုက်တာ ਨੇ ကျွန်တော်ရှုံးနေပြီခုနကပေးဆက်လိုက်ရတဲ့အသက်တရားလေလीသဲသေးကြီးပုံသွားပြီပြရှုံးနေဖို့မဟုတ်ကျွန်တော်ဘယ်တော့မှရှုံးလို့မရဘူးကျွန်တော်တို့နိုင်အောင်ကိုတက်ရမှာကျွန်တော်တို့လုံးဝရှုံးနေတဲ့စကားဘယ်တော့မှမပြောဘူးနိုင်အောင်ကိုတိုက်မှာနိုင်ကိုနိုင်စေရမယ်လက်ရှိလေကျွန်တော်တို့နိုင်နေတယ်ခေါ်အားဖြစ်ပြောင်းစစ်အာဏာရှင်မှန်သမျှဒီမြေပေါ်ရှင်သန်ခွင့်မရစေရ။အဲ့စစ်အာဏာရှင်ကိုကျူပင်ခုတ်ကျူငုတ်တော်မကြံစေရဘူး။စစ်အာဏာရှင်မျိုးဆက်တွေကျူပင်ခုတ်ကျူငုတ်ပင်မကြံစေရ။အဲ့တော့ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းအဲ့ဒီစစ်ခွေးတွေကိုအဲ့ဒီအຫນွယ်အပွားတွေကိုဘလို့တရားစီရင်မလဲဆိုတာကိုနေ့စဉ်တွေးနေပါအဲ့ဒီအချိန်ကကျွန်တော်တို့ရောက်ကိုရောက်လာမှာအဲ့ဒါကိုနေ့စဉ်တွေးပြီးတော့ခွန်အားယူပါငါအခွင့်ရေးရရင်ငါအခွင့်ကြုံရင်ဘလို့တရားစီရင်မယ်ငါဘာလုပ်လိုက်မယ်ငါဘာလုပ်နိုင်တယ်အများတန်းကျွန်တော်တို့တွေးစနေပါကျွန်တော်တို့ကကြားချောင်းချောင်းရမှာဖြစ်ပါတယ်ကျွန်တော်တို့ကကျန်တာတွေဖြစ်နေပါပြီ။ဒဏ်ရာမရွတ်ထက်ထက်နဲ့။နာကျင်စရာတွေမရှိတော့ဘူး။ကြေကွဲစရာတွေမရှိတော့ဘူး။အဲ့ကျန်တာတွေရှိဖြစ်နေပြီ။ကျွန်တော်အဲ့ဒီခုနကနာကျင်တာတွေကြေကွဲတာတွေကိုကျွန်တော်တို့ကခေါ်အားဖြင့်ပြောင်းပြီးတော့ရန်သူကိုကြားချောင်းချောင်းပြီးတော့ရန်သူကိုရှင်းရမှာ။ဒီလိုလုံနိုင်ဖို့လိုတယ်။ကျွန်တော်ရဲ့ဓာတ်တော်လိုင်းရင်နောက်ဆုံးအဆင့်ပဲ။အဲ့ဒီပြည်သူတွေကိုယ်တိုင်ကပြည်သူပြောက်ကြားဖြစ်ရန်သူကိုကြားချောင်းချောင်းပြီးတော့အဲ့လိုကျနာခဲမှပါလေဒီအဆုံးသက်တိုက်ပွဲကြီးဆိုတာဖြစ်သွားမှာအဲ့တော့ဒီနေ့ကျွန်တော်ပေးခြင်းတဲ့သတင်းစကားကရန်သူကကိုယ့်ကိုနရွက်ကိုလာပြီးတော့သတင်းဆွတ်မှုကုန်းဇင်းလုံးနဲ့အစမတန်ကြီးမြင့်မှုစံရည်ရိတ်ခါရှာပါမှုအစားတော့ပြတ်တောက်မှုနော်ဒေါ်လာဈေးပြတ်နော်ဒေါ်လာဈေးတွေတက်လောင်စာစီဇင်းလုံးနေတက်ပြက်အဲ့ဒီအနေထားအားလုံးဟာကဘာပေါ်မှာဖြစ်ခဲ့တဲ့တော်လိုင်းရင်းကြီးတွေစံနှုန်းနဲ့တိုင်းရှင်မယ်ဆိုရင်တော်လိုင်းရင်းကြီးတစ်ခုလူမှုပတ်ကွဲမှုကြီးတစ်ခုဖြစ်လာဖို့အခြေအနေကိုအဆအဆအယယပြည့်စုံပြီးနေပြီလူနေရာလေးကတစ်ချက်ကလေးပဲစပ်ပတ်ကွဲမဲ့မိဘွားအဲ့တချက်လေးပဲလို့လေအဲ့တော့အဲ့အခြေအနေတွေအားလုံးတို့ကိုကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကအနည်းဆက်ဆုံးရန်သူကိုချေမုန်းကြပါရန်ငါစီးပြတ်ကြပါနာတက်ကြပါမခံချင်စိတ်ရှိကြပါအဲ့မခံချင်စိတ်ဆိုတဲ့နေရာမှာနိုင်ငံတကာကိုတောက်ပြီးမဆိုင်တာကိုလည်းမခံချင်စိတ်ပြရမယ်အဲ့ဒီမခံချင်စိတ်နဲ့နိုင်ငံတကာကိုကျွန်တော်တို့ကငါတို့ကိုတောက်ပြီးဆိုင်ရမယ်ဆိုပြီးတော့ဖြစ်ရလို့ရမယ်အဲ့တော့ဒီသတင်းစကားကိုကျွန်တော် NUG ခေါင်းဆောင်ပိုင်းကိုလည်းပေးပါတယ်အထူးသဖြင့်နိုင်ငံတကာကကိုယ့်ကိုတောက်ကင်းဆိုင်အောင်လုပ်ဖို့တာဝန်အဓိကရှိတာပြီးနိုင်ငံသားရေးဝန်ကြီးဌာနလူ့အခွင့်အရေးဝန်ကြီးဌာနအပီပီဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနနောက်ကုလသမဂ္ဂမှာရှိတဲ့အများဆုံးကိုယ်စားလှယ်ဘာကြောင့်လဲဆိုတော့နိုင်ငံတကာနဲ့ထိတွေ့နေရလို့အဲ့တော့ကျွန်တော်ဒီနေရာမှာကျွန်တော်ပြောပါတယ်ကျွန်တော်တို့ကမြန်မာတွေကိုမြန်မာပြည်မှာဖြစ်နေတဲ့ကိစ္စကိုကျွန်တော်တို့ရဲ့အသက်တွေကိုသူတို့ကပတ်တင်ဆက်အောင်လုပ်ရမယ်ဒီကောင်တွေကဘာအတွက်မလဲ
တချိန်ကြရင်လည်းပြီးတော့မှာပါဆိုပြီးတော့တွတ်မှာဘာဟုတ်ကျွန်တော်တို့ကမပြီးဘူးတော်လန်နေတယ်တိုက်ပွဲဝင်နေတယ်ဒါကိုကဘာကိုကျွန်တော်တို့ကထက်ခါတလဲလဲမနေ့ကပြောထားလို့ပြီးခဲ့တဲ့အပတ်ကပြောထားလို့ပြီးခဲ့တဲ့လကပြောထားလို့မရဘူးနေ့စဉ်ကိုပြောရမယ်နေ့စဉ်ကိုလုပ်ရမယ်နောက်တစ်ခုကျွန်တော်တို့စပ်ပေါ်ရေးဝင်ကြီးဌာနပြောမလားတရင်နဲ့ဤပညာဝင်ကြီးဌာနပြောမလားနော်ကျွန်တော်တို့မြန်မာပြည်မှာအင်တာနက်လိုင်းကြီးဖြတ်လိုက်လို့ရှင်ပြည်သူတွေအဆက်အသွယ်ပြတ်သွားအောင်เนาะအဲ့တော့ယူကရိန်းမှာเนาะအီလွန်မတ်စ်က Starlink ဆိုတဲ့ satellite wifi ကိုပေးထားတယ်အဲ့တော့ခုနကစက်သွယ်ရေးဝန်ကြီးဌာနအနေနဲ့လေအစိုးရတစ်ခုကိုကိုယ်စားပြုပြီးတော့ရပ်အောင်လုပ်ပေးဖို့လုပ်တယ်ဥပမာဆိုနေရီเนาะအခုတိုက်ပွဲဖြစ်နေတဲ့ဒေသတွေဘက်အဲ့ဒီဘက်ဒီဖြတ်လိုက်ပြီဆိုဘာလုပ်လို့မရအောင်เนาะဘာမှလုပ်လို့မရအောင်ပြည်သူတွေအကုန်လုံးမျက်စိပိတ်နားပိတ်ဖြစ်ကုန်အောင်အဲ့တော့ဓာတ်တွေကနေ့စဉ်လုပ်နေရပြီးတော့ဖြစ်အောင်လုပ်ရမှာပြီးတော့ကျွန်တော်တို့အစိုးရတရားအနေနဲ့ပြောစရာရှိတာပြောပါပြည်သူကိုခေါ်အောင်ပြောစရာရှိတာရဲရဲပေးပါအဲ့ဒီအချိန်မှာတချို့ကဖြတ်မြင်းတွေကလာမှာပဲเนาะလေမကျင်နေတော့လို့เนาะonline ဘောကပြောနေတာတို့အဲ့ဒီဖြတ်မြင်းနေအဲ့ဖြတ်မြင်းနေတော့တပ်ကြီးကိုမဆိုင်နဲ့လောကကြီးမှာတစ်ချိန်လုံးအပြတ်မြင်တဲ့လူကသူတို့ကိုယ်တိုင်လည်းပြတ်ပြီးတော့အပြတ်ပဲမြင်နေမှာပဲအဲ့ဒါကိုတပ်ကြီးမဆိုင်နဲ့ကိုကပြည်သူကိုခွန်အားပေးရမယ်ဥဆောင်ရမယ်သတင်းစကားတွေမပြတ်ပေးနေရမယ်အဲ့ဒီအချိန်မှာခုနကပြည်ရစိတ်ကြိုက်တာလို့ရှိတဲ့ဖြတ်မြင်းနေပြောတဲ့ဟာတွေတပ်ကြီးကိုမဆိုင်နဲ့အချိန်တွေသူ့ဘာသူမိစားကုန်စီကန်းနဲ့ငိမ့်သွားလိုက်မယ်နော်ဆိုတော့အဲ့ဒါတခုလည်းကျွန်တော်သတင်းစကားပေးခြင်းပါတယ်ကိုရွှေဝါထွန်းကတိုက်ယူမှရမယ်ဆရာကြီးတဲ့တိုက်ဖို့သာပြင်ဆင်ပါလူငယ်တွေစနစ်တကျသင်တန်းပေးဖို့လုပ်ပါမြို့ပြအဓိကထောက်ပံ့ပေးဖို့လုပ်ပေးပါနော်သေချာတာတစ်ခုကတော့မြို့ပြတွေပေါ်မှာသင်တန်းစီးပွားရေးအများကြီးပဲဓာတ်ပြင်ကိုမြို့ပြပျောက်ကြားတက်ဖွဲ့တွေကအများကြီးရှိတယ်သူတို့ကကိုဂျင်မီတို့ကိုဇေယျတော်တို့เนาะနောက်တစ်ခါကြတော့ကျွန်တော်တို့ဒီကိုလှမျိုးအောင်တို့ကိုအောင်သူရဇော်တို့ကိုတပ်ပစ်လိုက်တာ ਨੇ ကျွန်တော်တို့ပြည်သူတွေရဲ့တိုက်ပွဲကရပ်တန့်သွားမယ်လို့ထင်ရင်တော့သူတို့ရဲ့အုံနောက်ထဲကလीသကောလောက်မှာဇောင်းမနှက်ဘူးဆိုတာသိကြတယ်ဟုတ်လားအများကြီးပဲရှိသေးတယ်မြို့ပြပျောက်ကြားတက်ဖွဲ့တွေရန်ကုန်တမြို့တည်းမဟုတ်ဘူးအများကြီးရှိတယ်နေအစုံမှာနေအစုံမှာအများကြီးရှိတယ်နော်နော်အစင်သိမ့်မယ်လူလူအရေးတော်ပုံကြီးဖြစ်ရင်လေတို့တို့ကရှေ့ကနေဥဆောင်မှုပေးသွားလိုက်မယ်ဒီတစ်ချိန်မှာ2021 February 1ရက်နေ့နောက်ပိုင်းပေါ်လာတဲ့လူလူစန္ဒပြပွဲတွေနဲ့မတူတဲ့အချက်ကမြို့ပြလူလူအုံကြွမှုတွေဖြစ်လာလို့ရှိရင်မြို့ပြတွေပေါ်မှာရောက်နေတဲ့မြို့ပြပျောက်ကြားတွေနဲ့နေဒီသားတွေကိုစိုးမိုးထားတဲ့ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေကလက်နက်ကင်ပြီးတော့ကိုရောင်ဖြတ်ပြီးတော့စောင့်ကြည့်ပြီးတော့စောင့်ရှောက်ပြီးလို့ရနေပြီ။ဟောအရင်တော့ကလို့ကျွန်တော်တို့ဒီ February March April မှာကိုတွေကိုသူတို့က blind shot ကြီးနဲ့လာပြီးတော့တတ်တဲ့အချိန်မှာကျွန်တော်တို့ရင်ကွက်ပြီးတော့အသေခံရတဲ့ပုံစံမျိုးမဟုတ်တော့ဘူး။ကိုတွေကဒံပေါက်တွေချက်တက်နေပြီ။ကိုတွေကအတူအစီတွေနဲ့လုံလုံလောက်တော့ရှိကြမှာရှိနေပြီ။နော်ရှိနေပြီအဲ့တော့ရန်သူကအဲ့လိုအချိန်မှာလာပြီးတော့ရှေ့ကလာလို့ဒီကောင်နေမြို့ပြမှာပါအတုံးယုံထပ်ပြီးတော့သိမှာဒီကောင်နေသိမှာ2021ပြီ2017မဟုတ်တော့ဘူးအများကြီးပြောင်းလဲသွားပြီเนาะအဲ့ဒါကိုလည်းကျွန်တော်တင်ပြကြတယ်ဘယ်နေရာဘာလုပ်ရမယ်ဆိုတာအချက်မြင်မြန်ပြပါတယ်2KB ဆုံးရှုံးစရာမရှိတော့ဘူးတဲ့ကိုလင်းရောင်ကကြီးအနီးဆက်ဆုံးကရန်သူကအနီးဆက်ဆုံးမှရှိတယ်အဲ့တော့ကိုလမ်းထဲမှာယာယီမှုရှိတယ်လမ်းမှုရှိတယ်ရက်ွက်ထဲမှာအုတ်ကြီးရှိတယ်ဈေးရက်ကိုဈေးကောက်လာတယ်မီတာလာကောက်တယ်ဒါတွေလည်းရန်သူပဲရှစ်ရှစ်လေးပဲရဲခွဲရှိတယ်စစ်ခွဲရှိတယ်တော်တော်တွေလည်းတယောက်ထဲနေတာမဟုတ်ဘူး
ဒါတွေလည်းရန်သူပဲပြူရှိတယ်မဘာသာရှိတယ်တူတူပဲအဲ့တော့ဘာလို့ရမလဲဆိုတော့ပြည်သူအယောက်ချင်းစီတိုင်းအနည်းဆုံးရန်သူကိုချိန်မုံးပါမင်းအောင်လာရဲ့သမီးပင်နာနေတယ်ဆိုတော့အားလုံးကလိပ်စာရှိတယ်ဘယ်ဆိုင်တွေကခင်သီရိတတ်မွန်တို့ရဲ့ဆိုင်ဘယ်ဆိုင်မှာတော့ဘသူတွေအကုန်လုံးလိုင်းပေါ်မှာ information တွေရှိတယ်အရာရာကိုကျွန်တော်တို့ကိုယ့်ဘာကိုသိအောင်လုပ်ပြီးတော့အဲ့ဒါကိုကိုယ့်ဘာကိုချိန်မုံးဖို့ပဲလုပ်တယ်ဘသူကဘယ်ကဲ့သို့လုလိုက်ပြီးမသိဒီလိုမျိုးဖြစ်ဖို့ပဲလုပ်တယ်နော်အနီးဆက်ဆုံးအနီးကပ်ဆုံးရန်သူကိုအယောက်ချင်းစီတိုင်းကချိန်မုံးကြဖို့လိုပါတယ်ကျွန်တော်တို့လုပ်ဆရာရှိရတယ်ကျွန်တော်တို့လုပ်ကြဖို့လိုတယ်နော်အဲ့ဒါအဓိကပဲအဲ့တော့ကျွန်တော်တို့မှာတာဝန်တွေပိုကြီးရယ်တာဝန်တွေပိုရှိလာပြီအဲ့ဒါလေးကိုကျွန်တော်ဒီနေ့သတိစကားပေးခြင်းနဲ့ကျွန်တော်ရဲ့တော်လိုင်းအေးသူရဲကောင်းတွေအာဇာနည်တွေပေးဆက်လိုက်ရတာဒီအလကားအချင်းကြီးမဖြစ်ဖို့သူတို့ကိုချစ်ရင်သူတို့ဖြစ်စေခြင်းနဲ့အတိုင်းလုပ်ဖို့နောက်တစ်ခုကျွန်တော်တို့ဒီနေ့ပို့ပြီးသိကြတာကတွေးကြွေးမှာဆွနှွေးစရာမရှိအဲ့တော့ကျွန်တော်တို့တွေးဆုံဆွနှွေးရို့เนาะဒီအချိန်မှာရန်သူစစ်ခွေးတွေနဲ့အမျိုးသားပြန်လည်တင့်မြဲရေးတို့ပြောလာတဲ့ကောင်းတွေအကုန်လုံးကရန်သူရှင်းရှင်းလေးပဲအဲ့ policy ကရှင်းရှင်းလေးပဲဒီစကွဲတွေနဲ့ဘယ်တော့မှတွဲဆုံဆွေးနွေးမရနိုင်ဘူးမဖြစ်နိုင်ဘူးเนาะဒီကောင်းလေးနဲ့အမျိုးသားပြည်နယ်တင်းမြေကြီးဘယ်တော့မှမဖြစ်နိုင်ဘူး2008ဘယ်တော့မှမဖြစ်နိုင်ဘူးဒီကောင်းလေးရှိနေသရွေ့မြန်မာပြည်မှာဘယ်တော့မှငြိမ်ငြိမ်မရနိုင်ဘူး Federal Senate မဖြစ်နိုင်ဘူးဒါကရှင်းရှင်းလေးပဲအဲ့တော့ကျွန်တော်တို့ကရန်ငါစီးပြတ်ပြီးတော့ရန်သူကိုရအောင်ခြေမုံကြပါစို့ရန်သူကိုတိုက်ထုတ်ကြပါစို့အနည်းဆက်ဆုံးရန်သူကိုချေမုံကြပါစို့ကျွန်တော်တို့ကိုဘကူပြန်ကြည့်ပါကိုဘကူမှန်ထဲမှာကြည့်ပါငါဘာလုံနိုင်တလဲရန်သူကိုတွေ့နေတယ်ရန်သူဘဘူးလဲဆိုတာသိနေတယ်ငါဘလို့ရှင်းမလဲငါဘလို့လုံမလဲကြိုက်ကြံကြပါကြားချောင်းချောင်းကြပါကျွန်တော်ခဲခဲကြပါလို့ကျွန်တော်အနေနဲ့တိုက်တွန်းခြင်းပါတယ်ကျွန်တော်ရဲ့သူရဲကောင်းအာဇာနည်တွေအသက်မျိုးပြတွေပေါ်မှာเนาะကျွန်တော်တို့တိုးရွာတွေမှာနေဆက်တွေမှာတိုင်းရင်းသားပြည်သူတွေလူမျိုးပေါင်းစုံဘာသာပေါင်းစုံကျွန်တော်ရဲ့အာဇာနည်တွေပေးဆက်ခဲ့ရတဲ့အသက်တွေအလက်ကားမဖြစ်ရအောင်သူတို့ကိုချစ်ရင်သူတို့ဖြစ်စေခြင်းအတိုင်းဖြစ်အောင်လောက်ကြပါစို့လောက်ကြပါစို့လောက်ကြပါစို့အရေးတော်ဘုံမုတ်ချအောင်ကိုအောင်နေပြီကျွန်တော်တို့အဆုံးထိတိုက်ပွဲဝင်ကြမယ်ဘယ်တော့မှနမစဘူးနမတွတ်ဘူးရန်သူကိုရန်သူလိုဆက်ဆံကြမယ်ရန်သူကိုရန်သူလိုချိန်မုံးမယ်အနီးကပ်ဆုံးရန်သူကိုရှာပြီးတော့ချိန်မုံးကြပါတောက်တိုင်တွေအားလုံးကိုရှင်းပါရဝတ္တနော်အခြေခံပြီးအဲ့ဒီအယံပြီးသက်တွေနော်နောက်ကကြတော့ကျွန်တော်တို့လမ်းမှုတွေနော်ဈေးကောက်ပဲဖြစ်ဖြစ်ဘွာအကုန်လုံးပဲစီပင်သားဟာတွေလျှက်စမီကောက်တဲ့ဟောင်းတွေမတရားသူကြီးတွေမတရားဆွဲချတွေစစ်ခွေးရဲခွေးတွေအကုန်လုံးကိုအယောက်ချင်းစီတိုင်းကိုပြည်သူကိုယ်တိုင်ပါဝင်တော့ပြည်သူအောင်ကြွမ်းမှုဒေါ်လာရဲ့ကြီးအဖြစ်ပြည်သူပျောက်ကြားအဖြစ်အားလုံးပဲပါဝင်ကြပါလို့ကျွန်တော်တိုက်တွန်းတော့ဆိုချင်ပါတယ်အရေးတော်ဘုံအောင်တည်ပြီး